တကယ်ချက်ချက်ဆိုလို့ရှိရင်ဒီငါ့ရဲ့အတိတ်ကိုလည်းနားလည်ပေးနိုင်ကဲဖြစ်တည်မှုရတယ်လည်းလက်ခံပေးနိုင်ဘူးဆိုရင်ငါ့တကယ်မချစ်ဘူးတကယ်မချစ်ခဲ့ဘူးလေပြေလေးလုံးညင်သားစကားလုံးများစွာငါတွန်းနေမထွက်တော်ဘူးလားရေရရသေးကြမဲ့အကြောင်းပြချက်တွေငါတွန်းနေမရှိတော်ဘူးမလားဒီလိုပဲငါလည်းခံစားချင်မဲ့လာတဲ့နေ့ဘောစကားပြောဆိုဆင်ခြင်ပေးမယ်အရင်လိုတော့တယောက်တည်းလွမ်းမြလွမ်းနေတဲ့စိတ်ဘုတစ်ခေါက်လုံးနဲ့ပြန်ကြည့်ပေးခွဲနေစီရဆက်တွေ့နေတဲ့စိတ်Amazing yes I wanted to say Amazing yes I feel you need just a call on me Amazing yes I chin need to get it meme Amazing yes I dream need to say Amazing yes I wanted to say Amazing yes I feel you need just a call on me Amazing yes I chin need to get it meme And you know chin na ra re yin khong na re pyan lan yu ya mu re o men pa kam pe nai bu ma la nen da pyo shwin ni da nga ma dan ya re ne ho we so mya le de khu ma Amazing yes I dream need to say Amazing yes I want need to say Amazing yes I feel you need just a call on me Amazing yes I chin need to get it meme Amazing yes I dream need to say Amazing yes I want need to say Amazing yes I feel you need just a call on me Amazing yes I chin need to get it meme တက်လက်တော့မဖြုတ်ဘူးဆိုရဲထင်းနဲ့အမင်းလေးလွဲသွားချစ်ပါတော့မတော်တဲ့ချောင်းသားကိုပညာကိုတင်ပေးခဲ့သလားနေပေးကပေါ်ရာရရှိမထုတ်ပြဘူးဝင်လေးခဲ့သမျှဟော်ရီယာကြာကြီးနဲ့မရှုံသေးပြတော့မသမင်းလေးတဲ့လားအထက်ထက်လိမ့်ညာစကားတွေနဲ့နှိပ်ဆက်ချစ်ဆိုတဲ့ white တော့ကိုစိတ်ကပြီးငါတို့မေးပြဖို့တိတ်ခတ်ခဲ့မလေးဒီပတ်နဲ့မင်းရဲ့စိတ်နဲ့ပြုံမှန်မပေါ်အောင်ဖုံးအုပ်ထားတဲ့မာယာမိတ်ကနဲ့ပြီးရောမငါရဲ့အချစ်ပေါ်ပေါ်စားဆိုပြီးစိတ်ကကဲခုဆိုလွတ်တင်ကတကောင်းငယ်မမိုးတွေတဲနေပြီငါအသေးလေးတစားစီကွဲချီပြီးမင်းမချိုက်တဲ့ဆက်လေးတွေကင်ပြီးတော့ခဲနေပြီအတင်းတချို့ရှင်းမို့ရပြေးလို့မင်းတဲကမာကျော်လို့နဲ့ပြင်းကတော့သားဆိုငါကမင်းတို့အတုံးမဝင်တဲ့သမီးချူနေစရဲ့ဆက်တွေ့နေတဲ့စိတ် Amazing yes I want need to say Amazing yes I feel need just a call on me Amazing yes I chin need to get it meme Amazing yes I dream need to say Amazing yes I want need to say Amazing yes I feel need just a call on me Amazing yes I chin need to get it meme Maybe they don't need that call on me so nga twan ni twat daw u la ရေရရသေးကြမဲ့အကြောင်းပြချက်တွေငါအတွက်နေမရှိတော့ဘူးမလား